ရုပ်ဝေဒနာပညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးမမြဲသောအနိစ္စတရားတွေဒီလိုညာအားဖြင့်ယဝတင်နေမြင်လဲမြင်ပြီးလဲပြီးတကြွလိမ္မာပြီးတော့နောက်နံပါတ်၄ဆိုတဲ့ဒုက္ခလက္ခဏာဒုက္ခလက္ခဏာစိတ်ကြယူအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအနိစ္စလက္ခဏာကြာပြီးပြီးချမ်းမဲ့ဒုက္ခလက္ခဏာပြဆိုဟာ၎င်းဒုက္ခလက္ခဏာဆိုတာခန္ဓာ၅ပါးကိုဒုက္ခပြီးမှတ်ရကြည့်ရမယ်ခန္ဓာ၅ပါးကိုဒုက္ခအနေအားဖြင့်မှတ်ရကြည့်ရမယ်ခန္ဓာ၅ပါးကိုဒုက္ခအနေအားဖြင့်မှတ်ရပွားများမယ်ခန္ဓာ၅ပါးမှာခန္ဓာ၅ပါးအပေါ်မှာမှတ်เสียမှတ်ကြောင်းလက္ခဏာဒါကြောင့်ဒုက္ခလက္ခဏာပါဠိလိုဒုက္ခဗမာလိုပြန်တော့ဘာလို့ဆင်းရဲဟုတ်လားမှန်ပါရဲ့ဗျာပါဠိလိုဒုက္ခဗမာလိုပြန်တော့ဘာလို့ဆင်းရဲရတယ်ဒီဆင်းရဲဆင်းရဲရပြီပြီးရတယ်ဒါလို့လောက်တိုင်းရတာတို့လို့တော့ကမဂ္ဂဆင်းရဲဆိုတာပြီးတာပြီးရမှာဘာလဲဆိုမချမ်းသာတာဒီတော်ကြီးခန္ဓာငါးဒီဆင်းရဲပြမန်တို့တရားကြီးဆင်းရဲတို့တရားကြီးဆိုလိုတယ်ဘာလို့လဲခန္ဓာငါးပါးဆင်းရဲကြတယ်လို့ပြောကြရှိဘာလို့လဲခန္ဓာငါးပါးဒုက္ခလို့ခေါ်တယ်လို့ပြောကြရှိနော်မှန်ပါရဲ့ဗျာဒီကလည်းမှခန္ဓာငါးပါးကိုမှတ်เสียမှတ်ကြောင်းလက္ခဏာ၃မျိုး၃យ៉ាងနဲ့အပါဘုရားကိုယ်တော်မြတ်ဝေဘာပြီးပြသွားတာတခုချင်းတခုချင်းကိုဉာဏ်ထဲမှာရှင်းရှင်းလေးရအောင်လည်းမှတ်မရရပြောရတော့တန်ဖိုးအစီဆုံးသောတရားကြီးဒီလိုလည်းမှတ်တန်ဖိုးအစီဆုံးသောတရားကြီးတော့သူ့ပြသထားမှနားလည်ထားမှကိုယ်ရရထားမှဒါမှအလကိုရရဲ့အချိန်မှာကိုတရားကိုသင်္ကေတယောနိတော်မနတိကာရအနေအချင်းနှလုံးသွင်းရှင်းဆိုင်ရှင်းရင်ပွားများလို့ရှိရင်မဲ့ညာပူညာအမှန်ရနိုင်တယ်လို့အာဟုလောက်တဲ့တရားရဲ့စိတ်ချက်ကြည်ယုံကြည်မှုရဲ့ကနော်မှန်ပါရဲ့ဗျာဒါကြောင့်ခန္ဓာ၅ပါးအနိစ္စဆိုတဲ့လက္ခဏာနဲ့ကြည့်ပါခန္ဓာ၅ပါးမငြိမ်းဟုတ်လားမှန်ပါရဲ့ဗျာခန္ဓာကမမြဲတဲ့ကြောင့်ရပြီးသွားပြီပေါ့ပြီးရပြီကြာခန္ဓာကမမြဲဘယ်နဲ့နီးမှမြဲလို့မဖြစ်နိုင်ဖြစ်ပါ့မဖြစ်နိုင်ပါဘူးကြာဘယ်ဖြစ်မလို့ကွခန္ဓာကမှဆိုရရုပ်ဝေဒနာပညာသင်္ခါရဝိညာဉ်ပေါင်းလိုက်တဲ့ယုံနာနှစ်ပါးသူတို့ရဲ့အသက်ကလေးကြီးကူကခဏငယ်သုံးကြပဲရှိဟုတ်လားမှန်ပါရဲ့ကြာဒါကြောင့်အဟောင်းကြောက်အသေးရောက်အဟောင်းကြောက်အသေးရောက်ဆိုတဲ့အနေအချင်းဘယ်တည်းကြီးဖြစ်နေလို့တန်တိဖြစ်ခြင်းကြီးဖုံးလို့မမြင်ဘူးဆိုတာငါတို့ဒီမှာလုံးလုံးမမြင်ကြတာပဲ။ဘုန်းကြီးကတန်ကြီးဖြစ်ပြီးတစ်ခုချင်းတစ်ခုချင်းဆင်းလိုက်တဲ့အခါကျတော့အပြအပိုင်းပိုင်းအဆက်မြင်လာပါတော့။မှန်ပါရဲ့ဗျာ။ဒါကြောင့်မမြင်မှတော့ဧကထေပြသိပြီလို့ညာအားဖြင့်အခုတခါခန္ဓာငါးပါးကြီးဆင်းရဲတယ်လို့တခါလာရင်ဒုက္ခလက္ခဏာဒါဒုက္ခဆိုတာဆင်းရဲတယ်ဒုက္ခဆရာရမှတ်ကြောင်းလက္ခဏာမှတ်เสียဆင်းရဲနော်မှန်ပါရဲ့ဗျာထိုဒုက္ခရဲ့မှတ်ကြောင်းလက္ခဏာဆိုတဲ့ဒုက္ခတရားရဲ့တရားကိုတရားအဖြစ်ကဘယ်လိုလဲဒီလိုပြောတော့ပြောခန္ဓာ၅ပါးဒီခန္ဓာ၅ပါးမှတ်တယ်နော်ပြီးကြကြတရားကိုတရားကြတော့ဒီခန္ဓာ၅ပါးလေရဒီခန္ဓာ၅ပါးပဲဆင်းရဲတယ်ဒီခန္ဓာ၅ပါးပဲအဆိုးမရအလိုမလိုက်အဖြစ်ကြတာမရှိဒီခန္ဓာ၅ပါးပဲအမျိုးရှိဟုတ်လားမှန်ပါရဲ့ဗျာဒီ
ရဲ့ပါကြောင့်လက္ခဏာလေးတွေကွဲကွဲသွားတယ်ဒါကအနိစ္စလက္ခဏာတွေဒါကဒုက္ခလက္ခဏာတွေဒါကအနတ္တလက္ခဏာတွေသုံးမျိုးသုံးစားချကြအဲဒီလိုလက္ခဏာမှတ်စီရဆိုတော့ပါကြောင့်လက္ခဏာကကွဲသွားတယ်တေကိုတေကကွဲတယ်မကွဲပါဘူးကွာဒီခန္ဓာကြားရတယ်မို့လားမှန်ပါရဲ့ကွာအဲ့ဒါလေးပတ်တာတေကိုတေကကတော့ခန္ဓာ၅ပါးပဲတရားမရှိဒါရှိအဲ့ဒီခန္ဓာ၅ပါးကိုပဲအနိစ္စဆိုတဲ့မှတ်ကြောင်းလက္ခဏာဒုက္ခဆိုတဲ့မှတ်ကြောင်းလက္ခဏာအနတ္တဆိုတဲ့မှတ်ကြောင်းလက္ခဏာမှတ်เสีย၃မျိုးနဲ့ပြထားတာဒီမှတ်เสีย၃မျိုးရတယ်ပဲကောင်းတဲ့သဘာဝမဟုတ်မကောင်းတဲ့သဘာဝနဲ့ချပြထားတယ်ဒီလိုအကျင့်တွေရှိတယ်ခန္ဓာ၅ပါးကြီးအနိစ္စဆိုတဲ့အကျင့်တွေရှိတယ်ဒုက္ခဆိုတဲ့အကျင့်တွေရှိတယ်အနတ္တဆိုတဲ့အကျင့်တွေရှိတယ်ဒီလို၃မျိုး၃စားကိုပိုင်းခြားပြီးဝေဖန်ထားတယ်နော်မှန်ပါရဲ့ဗျာဒီတရားယတနိစ္စတန်ဒုက္ခတိဝဇ္ဇနာတောအနိစ္စတော့ရလာတဲ့ဒီဘူးတရားသားဆိုတဲ့ခန္ဓာ၅ပါးပြန်ရတာပါပဲတဲ့ဒုက္ခဆိုတော့တရားဟုတ်ပါဘူးတဲ့ယတနိစ္စတန်ဒုက္ခတိဝဇ္ဇနာတောယာအနိစ္စအကျဉ်းအနိစ္စခေါ်တဲ့ခန္ဓာ၅ပါးဒီအတ္တိရှိတန်ထိုအနိစ္စခေါ်တဲ့ခန္ဓာ၅ပါးဒီတွေနဲ့ဒုက္ခတိဒုက္ခအစစ်ကြီးဝဇ္ဇနာတော်ဘုရားကိုယ်များဟောကြားတော်မူသောကြောင့်အကျဉ်းအနိစ္စခေါ်ထားတဲ့ခန္ဓာ၅ပါးတရားရှိတယ်တဲ့ထိုအနိစ္စခေါ်ထားတဲ့ခန္ဓာ၅ပါးတရားဒီတွေနဲ့ဒုက္ခအစစ်ပါပဲဒီကိုကွဲပြီလားကွဲပါဘူးဒီကိုတရားအပြန်ရနော်မှန်ပါလေဗျာဒီကိုတရားလက္ခဏာဝတ္တဆိုတဲ့ဒီကိုတရားခန္ဓာ၅ပါးရမှတ်เสียဆိုမှတ်ကြောင်းလက္ခဏာတော့မတူကြရှိရလားမတူပါဘူးကွာဒိဋ္ဌာနဲ့ဒုက္ခမတူဘူးပေါ့နော်မှန်ပါလေကွာဒါကြောင့်အနိစ္စအမြဲမရှိဒုက္ခဆင်းရဲခြင်းအနတ္တနိုင်ကိုမဟုတ်လက္ခဏာသုံးတေဘောရဒီကူရဲ့ခန္ဓာကြီးသာယတနိစ္စတန်ဒုက္ခဒီဝဇ္ဇနာတော့အကျဉ်းနိစ္စခေါ်ထားတဲ့ခန္ဓာ၅ပါးတရားကြီးရှိထိုနိစ္စခေါ်ထားတော့ခန္ဓာ၅ပါးတရားကြီးနဲ့ဒုက္ခကြီးဒုက္ခကိုဘုရားကိုယ်များဟောကြားတော်မူ၏နော်မှန်ပါရဲ့ဗျာဒါကြောင့်ဒီကိုတရားသားကြတဲ့ခန္ဓာ၅ပါးရတယ်မှတ်ကြမှတ်ကြောင်းလက္ခဏာတော့အသိဉာဏ်လေးကွဲသွားတယ်အမူအရာလေးကြီးကွဲသွားအနိစ္စတွေကတော့မမြဲတဲ့အဓိပ္ပာယ်ရတာနဲ့ပြဒီလိုမှတ်ကြဒုက္ခကြတော့ဆင်းရဲတဲ့အဓိပ္ပာယ်နဲ့မှတ်ကြနော်မှန်ပါရဲ့ဗျာဒါရီဒီဓမ္မတ်အနိစ္စရဲ့ဒီကိုတေသာဒီဘလူတို့ခန္ဓာ၅ပါးဒုက္ခရဲ့ဒီကိုတေသာဒီဘလူတို့ခန္ဓာ၅ပါးပြီးတော့ဒုက္ခနဲ့ပါဇက်ကကြီးကြဆင်းရဲတာပြင်မှန်းလာသူမှာပြတကယ်တစ်ခုနဲ့ခိလို့ခိုက်လို့တိုက်လို့တိုးလို့ရှိတယ်နာနာကျင်နေရှိဒုက္ခကြီးလားကြီးလားအဲ့လိုကြီးရဲ့ဒုက္ခမျိုးဘယ်လိုတက်လဲလို့သမဏနာလာဆိုဒုက္ခကြီးဒီမှာဆင်းရဲလာရဒုက္ခ96တော့ယောဂဝရဏနှိစ္စလို့မခံကြီးမခံကားဖြစ်ဒုက္ခဆင်းရဲကြီးအဲဒီလိုဒုက္ခကြတော့သာသနာ့ဘာလည်းရှိပါတယ်နော်မှန်ပါရဲ့ဗျာသာသနာ့တွင်လည်းရှိပါတယ်ဒီဒုက္ခမျိုးတော့သာသိလို့ဖြင့်လက်ညာပူညာရမယ်ဆိုလေသာသနာ့ဘာမဲ့ဒီကိုကြီးပြည့်နေမှာပေါ့လို့မဟုတ်လားမှန်ပါရဲ့ဗျာဘာလို့သာသနာ့ဘာလည်းသူကိုသိကြတဲ့ဒီကလုံးပြကြအောင်တော့သူ့လေးရှိရအောင်တော့သမဏနာကြလို့ရှိရင်အဟောဒုက္ခဩဒုက္ခကြီးဟုတ်လားမှန်ပါရဲ့ဗျာဒီမှာဆင်းရဲမှုရှိတဲ့ဒုက္ခအဲဒီဒုက္ခမျိုးရတဲ့သာသနာ့ပြင်မှာလည်းရှိရတယ်တဲ့သာသနာ့တွင်လည်းရှိပါတယ်ဒါကြောင့်ဒီခလုတ်တိုက်လို့နာရကျင်နေဆိုတဲ့ဒုက္ခမျိုးလောက်ပြိတာညမညာပူညာရမယ်ဆိုတဲ့သာသနာ့ဘာမဲ့ဒီပူကြီးပြည့်နေမှာပေါ့အခုတော့သာသနာ့ဘာတွေကမညာပူညာရတော့လားမရပါဘူးမရတော့သာသနာ့ဘာကဘယ်တရားပူတရားပသွားတာပြောတာနော်မှန်ပါရဲ့ဗျာ
သာသနာ့တွင်နဲ့ကျုံနဲ့ကြိုက်တဲ့အခါကျတော့သာသနာ့တွင်ဆိုတဲ့ဒုက္ခအစစ်ကြီးမညာဘုရားအမှန်ရတဲ့ဒုက္ခအစစ်ကိုမြင်လာမှသိလာမှဒါမှလည်းမညာဘုရားရနိုင်တယ်ဒါကြောင့်သာသနာ့တွင်မဲ့ဒီခူရရမညာဘုရားရကြဆိုတာဘာဖြစ်လို့ဒီဒုက္ခအစစ်ကြီးမြင်လာလို့ဟုတ်လားမှန်ပါရဲ့ဗျာသူလည်းငါရှင်းရတဲ့သူရှင်းရတဲ့ပုဂ္ဂိုလ်ရှင်းရတဲ့ဘဝရှင်းရတဲ့နတ်တိဇမားရှင်းရတဲ့ကိုယ်ဝတ္တိကျက်တိဆက်ရှင်းရဒီရှင်းရတဲ့မှလည်းအတိတ်ကိုကြည့်ပြီးတော့ဒုက္ခတဲ့သူ့ကိုပွားများနေလို့အားထုတ်နေလို့မရဘူးလားမရဘူးတဲ့ရပါလားမရတော့အောင်ဗျာဒါဘာဒုက္ခလဲကောသမုဒိဒုက္ခခေါ်ငါရှင်းရလိုက်တာသူရှင်းလိုက်တာလူတွေနဲ့ဒီရှင်းလိုက်တာကိုယ်ဝတ္တိကျက်တိဆက်ရှင်းလိုက်တာဟုတ်မှန်ပါရဲ့ဗျာဒါငါတွေလူတွေပုဂ္ဂိုလ်တော်ဘာတွေရှိလာလို့ဘယ်နဲ့ပြောမရှိပါဘူးဗျာမရှိရတဲ့ရှင်းရနေတာကွာနော်မှန်ပါရဲ့ဗျာမရှိရတဲ့ရှင်းရတဲ့သမုဒိဒုက္ခခေါ်တယ်သမုဒိအများကြီးပြည့်နေတဲ့သဘောကြီးခေါ်ဒီဒုက္ခမျိုးတာမြင်လို့မညာပူညာရမယ်ဆိုသာသနာ့ဘာလည်းမညာပူညာလေးရမှာပေါ့တဲ့အဲဒီလိုသာသနာ့ဘာလည်းဒီဒုက္ခမျိုးတွေတော့အမြင်သားပဲဒါခလုတ်တိုင်းတော့အဟောဒုက္ခဒုက္ခနာလိုက်တာကျင်လိုက်တာဟဲ့ဒီဒုက္ခကြီးကဘာခေါ်လဲဆိုတာခလုတ်တဲ့ဒုက္ခခေါ်နော်မှန်ပါရဲ့ဗျာခလုတ်တဲ့ခါကျခလုတ်တဲ့လို့ပြီးကြညဆိုတဲ့ဒုက္ခမျိုးဒီမှာပြီးကြတယ်ဆိုတဲ့ဒုက္ခမျိုးဒါသမုဒိဒုက္ခခေါ်ဒါကြောင့်ဒီလူကလူတွေကဘာကြမထမနာနဲ့ညီတန်ပညာဉာဏ်နေကြတဲ့ဒုက္ခမျိုးကြီးဒုက္ခအပေါလားမတည့်ဒုက္ခကိုယ်ရှင်းရသိရှင်းရပြည့်စုံဒုက္ခအနာရပြည့်လာဒုက္ခကြီးရရတယ်ဗျာဒါဒုက္ခကိုဒုက္ခမှာမဟုတ်ဘူးတဲ့ဒါပရိယာကိုပြည့်ပေါ်တဲ့ဒုက္ခကိုခေါ်နော်မှန်ပါရဲ့ဗျာဒါသာသနာ့ခြင်းနဲ့ကျုံတဲ့အခါမှာသာသနာ့ခြင်းနဲ့ကျုံတရားလျော်စွာဆိုတဲ့ပရမအစစ်ကြီးဟူသောဒုက္ခจิตပြီးကြဒုက္ခจิตဒုက္ခမှမြင်လာတဲ့ပစ္စတိုက်တဲ့ခေါ်နော်မှန်ပါရဲ့ဗျာဒုက္ခจิตဒုက္ခမှကြီးမြင်လာပြီဒီမှာပစ္စတိုက်ကြရောဒုက္ခဆင်းရဲတယ်ဘလူတွေဆင်းရဲတော့ဓာရီဆင်းရဲတော့လူတွေနဲ့ဒီမာရီခွေးဝက်တွေကြက်တွေမြက်တွေဆင်းရဲတာလားသူဆင်းရဲငါဆင်းရဲလားမဟုတ်ခန္ဓာ၅ပါးဆင်းရဲဟုတ်ကလားမှန်ပါရဲ့ဗျာဒါဒုက္ခန္တိခန္ဓာပစ္စကဒုက္ခန္တိဒုက္ခဟူသည်ကဝါဆင်းရဲခြင်းသဘောတရားမြည်သည်ကဆင်းရဲသောသဘောမြည်သည်ကခန္ဓာပစ္စကခန္ဓာ၅ပါးအပေါင်းသည်ခန္ဓာ၅ပါးဆင်းရဲတယ်တဲ့လို့ဟုတ်လားမှန်ပါရဲ့ဗျာအဲဒီခန္ဓာ၅ပါးပေါ်မှာဒုက္ခအစစ်တည်မြင်လာမှသိလာမှဒါမှဒုက္ခจิตဒုက္ခမှန်ခေါ်နော်မှန်ပါရဲ့ဗျာရပြသွားတဲ့ပါဠိတွေစကားလည်းပြေးကြလည်းမှတ်ဒုက္ခန္တိခန္ဓာပစ္စကဒုက္ခန္တိဒုက္ခဟူသည်ကဝါဆင်းရဲခြင်းဟူသည်ကခန္ဓာပစ္စကခန္ဓာ၅ပါးအပေါင်းဒီလို့ဆိုတော့ဗုဒ္ဓအပြင်ဟောထားတော့ဒုက္ခအစီကခန္ဓာ၅ပါးပဲဆိုတာတော့စောစောပြောတဲ့ငါသူယောက်ျားမိန်းမပုဂ္ဂိုလ်တော်နတ်တွေဓမ္မခွေးဝဲကျဲ့ခဲ့ဒါတွေဆေးတယ်ဆိုတာပါရလားမပါဘူးကြာပါဘူးဒါတွေသမုဒိဖြစ်သွားနော်မှန်ပါရဲ့ကြာသမုဒိဒုက္ခတွေဖြစ်သွားဟောတော့ဒုက္ခတိခန္ဓာပင်ကဆိုတော့ခန္ဓာ၅ပါးအပေါင်းကဒုက္ခဖြစ်တယ်တောင်းဒုက္ခတေကိုတရားဒီခန္ဓာ၅ပါးအဖြစ်ဒုက္ခဆိုတာကမှတ်ကြောင်းလက္ခဏာခန္ဓာ၅ပါးမှတ်ရဒါဒုက္ခလို့သူ့မြေပွားများအားထုတ်တယ်ဆိုရဲသောကပြောတဲ့သူဆင်းရဲငါဆင်းရဲလူဆင်းရဲနတ်ဆင်းရဲဇမားဆင်းရဲဆိုရဆင်းရဲမှုကြီးရှိပြီးတော့အားထုတ်တယ်လို့ပရမတ်ပေါ်ရောက်မှာမဟုတ်ဘူးတဲ့ဒုက္ခအစစ်ပေါ်လည်းရောက်မှာမဟုတ်ဘူးနော်မှန်ပါရဲ့ဆရာဒါဒုက္ခအစစ်ပေါ်ရောက်အောင်သာသနာနဲ့ကြည်ကျူးကျုံကျူးနတ်အောင်သာသနာတွင်မှာမြင်ရတဲ့ဒုက္ခခေါ်တယ်သာသနာကျင်မှာမမြင်ရဘူးသာသနာတွင်မှာတွေ့ကြမြင်ကြကျုံရကြကြတဲ့အနိစ္စသာသနာတွင်မှာကျုံရကြရတဲ့ဒုက္ခနော်မှန်ပါရဲ့ဆရာသာသနာပြင်ပကျုံခဲကြိုက်သေးတယ်တဲ့နာရဲကြားရင်သိနိုင်ကြမြင်နိုင်ကြတဲ့ခေါ်ဒါသာသနာတွင်နဲ့ကျုံရကြတဲ့အခါသာသနာတွင်နဲ့ကျုံကြကျိုးနတ်အစစ်အမှန်ဆိုတဲ့ဒုက္ခ
လူတို့ခန္ဓာ၅ပါးနားလေခန္ဓာ၅ပါးဘာတရားလဲပရမတရားပါဗျာခန္ဓာ၅ပါးငါကိုမျက်စိလဲရသွားတာဒုက္ခတရားလားဒုက္ခတရားလားလို့မေးတာဒုက္ခတရားပါဗျာနားလေခန္ဓာ၅ပါးဘာတရားလဲဒုက္ခတရားပါဗျာတနည်းပြလာတော့ခန္ဓာ၅ပါးဘာတရားလဲအနိစ္စတရားပါဟေးခန္ဓာ၅ပါးအနိစ္စတရားနော်မှန်ပါရဲ့ဗျာအခုတခါလာတယ်ခန္ဓာ၅ပါးဘာတရားလဲဒုက္ခတရားပါဗျာဒုက္ခတရားပြီးတော့နောက်တစ်ခုလာလိုက်မယ်ခန္ဓာ၅ပါးဘာတရားလဲအနတ္တတရားပါဟေးမှန်ပြီလားမှန်ပြီပါတော့ယရနိစ္စတန်ဒုက္ခနိဝေသနာတော့တန်ဒုက္ခဒရဏတာတိဝေသနာတော့အစေအနိစ္စဟူသည်ခန္ဓာ၅ပါးကိုခေါ်၏ခန္ဓာ၅ပါးသည်အနိစ္စတရားအစစ်ရှိထိုအနိစ္စအစစ်ဖြစ်သောခန္ဓာ၅ပါးဒီပင်နဲ့ဒုက္ခညီဒုက္ခရှိထိုဒုက္ခခေါ်သောခန္ဓာ၅ပါးတေကိုတရားဒီပင်နဲ့အနတ္တအစစ်ရှိတေကိုတရားမကွဲပြားဘူးမှတ်တာနော်မှန်ပါရဲ့ဗျာအနိစ္စတေကိုဘယ်လိုခန္ဓာ၅ပါးဒုက္ခတေကိုဘယ်လိုခန္ဓာ၅ပါးအနတ္တတေကိုဘယ်လိုခန္ဓာ၅ပါးမှတ်ပြီမှန်ပြီရတယ်ဒီခန္ဓာ၅ပါးရဲ့အဲ့ဒါတေကိုတရားလေးလက္ခဏာဝတ္တခေါ်တယ်တေကိုတရားလေးပြည့်တာမှတ်တာဒါမှရှိနေပွားကြတော့အခါကြတော့လေခန္ဓာ၅ပါးကိုရောက်နော်မှန်ပါရဲ့ဗျာခန္ဓာ၅ပါးကိုရောက်မှတေဖြစ်ပြန်မှခေါ်ဒါဆဲတော့ပြောတဲ့ဒီဆင်းရဲငါရှိတဲ့လူနတ်မြမတတ္တဝါတွေဆင်းရဲဆိုတဲ့ဆင်းရဲမှုဆိုတဲ့ဒုက္ခကဒါပရိယာဖြင့်ပြတဲ့ဒုက္ခတွေမဟုတ်ချဟုတ်ပါဘူးလို့နော်မှန်ပါရဲ့ဗျာမဟုတ်ချဒုက္ခအဖြစ်ကလူလဲဆိုတဲ့ခန္ဓာ၅ပါးနားလေဒုက္ခတိခန္ဓာပိစကဒုက္ခတိဒုက္ခဟူဒီကခန္ဓာပိစကခန္ဓာ၅ပါးအပေါင်းဒုက္ခဆိုတာဘယ်လိုခန္ဓာ၅ပါးပါဒီမှတ်ရဒုက္ခနဲ့ခန္ဓာ၅ပါးခွဲရရသည်မရဘူးရဒါရတဲ့ဒုက္ခမှာကြောင့်လက္ခဏာခန္ဓာ၅ပါးဒီကိုဒီတာနော်မှန်ပါရဲ့ဗျာအဲ့ဒါလေးပတ်တာဒီခန္ဓာ၅ပါးဒီအမှန်တန်ဆင်းရဲတဲ့သဘောတရားကြီးလို့ဒီလိုပြတာဟုတ်ပါမှန်ပါရဲ့ဗျာခန္ဓာ၅ပါးဒီအမှန်တန်ဆင်းရဲတဲ့သဘောတရားကြီးခန္ဓာ၅ပါးဒီအမှန်ကတော့အကျိုးတရားအစစ်ကြီးထိုခန္ဓာ၅ပါးဒီဒါဘာဖြစ်လို့ဆင်းရဲကြလဲဆိုတော့သူ့ကိုယ်ကဒုက္ခတုံဒုက္ခကျဲဟုတ်ကလားမှန်ပါရဲ့ဗျာသူ့ကိုယ်ကဒုက္ခတရားအစစ်ကြီးလို့ဒါခန္ဓာ၅ပါးဟူသည်ဒုက္ခအစစ်ကြီးဒုက္ခတရားဟူသည်ခန္ဓာ၅ပါးကိုခေါ်၏ခန္ဓာ၅ပါးနဲ့ဒုက္ခနဲ့ထွေးခွဲလို့မရဘူးနော်မှန်ပါရဲ့ဗျာခန္ဓာ၅ပါးဒီပြင်လေဒုက္ခဒီပြင်လေခန္ဓာ၅ပါးခန္ဓာ၅ပါးဒါကြောင့်ခန္ဓာ၅ပါးဒုက္ခဆိုတဲ့လက္ခဏာနဲ့ပြတာပဲဆင်းရဲတယ်ဆိုတဲ့တရားတခြားမဟုတ်ခန္ဓာ၅ပါးပဲဒီကြကြီးအဲ့ဒီခန္ဓာ၅ပါးအစစ်ဒီဒုက္ခအစစ်ပဲလို့သိလာတဲ့အချိန်ကျတော့သစ္စာတိုက်သစ္စာဝင်လာနော်မှန်ပါရဲ့ဗျာဒါတော့သစ္စာတိုက်ဒါရမြတ်စွာဘုရားကိုရမေကသစ္စာလေးပါဟောသွားတဲ့နေရာမှာသစ္စာကတော့မဟုတ်သေးဘူးပေါ့ဒါရဲ့အရေးကြီးဆုံးချက်ကလေးဒေဇာမတာသမုဒိယသစ္စာဒုက္ခသစ္စာនិရောဓသစ္စာမဂ္ဂသစ္စာនិရောဓသစ္စာနဲ့မဂ္ဂသစ္စာဆိုတဲ့သစ္စာနှစ်ပါးဖယ်ထားလိုက်သမုဒိယနဲ့ဒုက္ခဒေဇာကြီးသမုဒိယကအကြောင်းဒုက္ခအကျိုးသမုဒိယသစ္စာဒီတော့အကြောင်းကြောင့်ဒုက္ခသစ္စာဒီတော့အကျိုးတရားတွေပေါ်ထွက်လာတယ်အကြောင်းတရားနဲ့အကျိုးတရားနှစ်ပါးပြသွားအဲ့ဒီဒုက္ခသစ္စာဆိုတဲ့အကျိုးတရားဒီကိုဒေသကောက်တော့ဘာရဆိုတော့ခန္ဓာ၅ပါးရနော်မှန်ပါရဲ့ဗျာအဲ့ဒီခန္ဓာ၅ပါးဒီတော့အကျိုးတရားကြီးဒီခန္ဓာ၅ပါးဒီတော့ဒုက္ခကောင်းကြီးဒီခန္ဓာ၅ပါးဒီတော့ဒုက္ခတော့ဒုက္ခကျဲကြီးခန္ဓာ၅ပါးဒီတော့ဒုက္ခတေကိုတေသအဖြစ်ကြီးဒီဘာကြောင့်ဖြစ်သမုဒိယကြောင့်ဖြစ်ဝိဇ္ဇာတဏှာကံတဏှာနော်မှန်ပါရဲ့ဗျာလူရဲ့ကျေထုတ်ကြလိုက်တောင်တို့ပြစ္ဆပရိက္ခညာသစ္စာကနေရာပြင်ဝင်တာလို့အဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတရား၃ပါးကြောင့်ခန္ဓာ၅ချက်ပေါ်ထွက်လာတယ်မို့လားမှန်ပါရဲ့ဗျာဒီကြောင့်အဲ့ဒီမှာတဏှာဒီသမုဒိယသစ္စာလို့
သမုဒယသစ္စာအကြောင်းသစ္စာဒုက္ခသစ္စာအကျိုးသစ္စာနော်မှန်ပါရဲ့ဗျာဒါကြောင့်သမုဒယသစ္စာတေကိုကောက်လို့ရှိရင်လောဘရတယ်တလုံးနဲ့ရဒုက္ခသစ္စာတေကိုကောက်လိုက်တော့ခန္ဓာ၅ပါးလာရဒါကြောင့်မြတ်စွာဘုရားကိုယ်တော်ကသိစ္စာလေးချက်ပြတော်မူတဲ့နေရာကျတော့ဒုက္ခပရိညာတ္တပကိစ္စသမုဒယဘာတ္တပကိစ္စនិရောဓကြတော့သိစိကတ္တပကိစ္စဒုက္ခသစ္စာကြတော့ဘာဝတ္တပကိစ္စဒါပြုเสียလုပ်เสียကိစ္စလေးတွေတဲ့သစ္စာလေးပါးဒါအခုပြသွားတဲ့ကိစ္စလေးပါးမှာဒုက္ခသစ္စာကိုဘယ်နဲ့လုပ်ရမလဲဒုက္ခသစ္စာပရိညာတ္တပကိစ္စလို့ကိုရောမြတ်ကဟောသွားတော့အမှန်လို့ပြန်လိုက်တော့ဒုက္ခသစ္စာကိုသိအောင်လုပ်ကြစမ်းပါတဲ့နော်မှန်ပါရဲ့ဆရာဒုက္ခသစ္စာတစ်လုံးနဲ့သိအောင်လုပ်စမ်းပါတဲ့ဘယ်ပြရမှာတော့ဒုက္ခသစ္စာဘာလဲဒီကိုကောက်တော့ခန္ဓာ၅ပါးရနားလေနားလေဒီခန္ဓာ၅ပါးဒုက္ခသစ္စာလို့ခေါ်တာအဲ့ဒီခန္ဓာ၅ပါးဒီဒုက္ခသစ္စာလို့ဘာကြောင့်ဒုက္ခတရားနဲ့ခေါ်တယ်အကျိုးတရားကြီးခန္ဓာ၅ပါးအကျိုးတရားဘာဖြစ်ဒုက္ခသစ္စာလို့ဒုက္ခတရားနဲ့ခေါ်ရတယ်ဆိုတော့အဲ့ဒီခန္ဓာ၅ပါးကိုဖြစ်လာတဲ့သံတာတဲ့အကွက်ကတကွက်မှမရှိဘူးတဲ့နော်မှန်ပါရဲ့ဗျာဘာဖြစ်လို့တော့တဲ့စပထမဥပခဏကဒီရဲ့ဘုရားပထမဆုံးကြလဲပရိသေခဏဟိုတန်တာအစဒီတိုင်းလားပရိသေခဏဥပကိစ္စရတဲ့အချိန်ကစခန္ဓာ၅ချက်ပေါ်ထွက်လာဒီရဲ့ဥပခဏကစသူဒီနောက်ပရိသေဆိုတော့ပရိသေဆိုတာဇာတိပါပဲဒီရဲ့ဇာတိဒုက္ခဖြစ်ပေါ်ဒီလိုမလားဘူးလားမှန်ပါရဲ့ဗျာစလာတဲ့သူကဒုက္ခနဲ့တွေ့ဇာတိဒုက္ခဟုတ်ကဲ့လားမှန်ပါရဲ့ဗျာအဲဒီဇာတိဒုက္ခအနိဒာလာလိုက်တာဇာတိဆိုတော့ပရိသေခဏလွန်ထွက်လာတဲ့ပုဒ္ဓိကာလရောက်မသေးမချင်းပေါ့တောက်ဆောက်ကြီးတွားလေဇာတိနောက်ပရိသေနောက်တောက်ဆောက်ကြီးမသေးမချင်းလက်ရှိဒီကာလပေါ့လို့ဒီပုဒ္ဓိကာလတဘောအလုံးကြတော့သရာဒုက္ခဟုတ်လားမှန်ပါရဲ့ဗျာပရိသေဖြစ်ပြီးချင်းရောဇာတိဒုက္ခမဟုတ်လားဇာတိဒုက္ခပါဗျာခန္ဓာကမှာကျင်းကြလာဖြစ်တဲ့ဒါဇာတိဒုက္ခခေါ်တယ်နော်မှန်ပါရဲ့ဗျာဒုက္ခရဲ့လို့မပါဘူးဒုက္ခလို့ဒီရစဇာတိဒုက္ခပြီးတော့မှဒီဇာတိဒုက္ခအကျေဝေဖန်ပြီးပြောပြမယ်စဖြစ်လာတဲ့မိမိဖြစ်လာတဲ့သဘာဝခန္ဓာ၅ချက်ပေါ်ထွက်လာတဲ့သဘာဝလေးပြန်စဉ်းစားကြည့်ဘယ်နေရာမှာကောင်းတာရှားရဘယ်နေရာမှာချမ်းသာရှားရတယ်လဲဆိုတဲ့အကြောင်းလေးပြန်ကြည့်ဒီဘက်ဘဝကသုတိစိတ်ကြဒီဘက်ဘဝပဋိသေခဏလာရသုတိတောင်ပဋိသေပဋိသေစိတ်ကလေးဥပဒိနဲ့တကယ်နဲ့ခန္ဓာ၅ချက်တကယ်နဲ့ပေါ်ထွက်လာပေါ့နော်မှန်ပါရဲ့ဗျာကာမတိကတတ္တနာပန္နသမာဓိတကာမဇရူပါဏိဒီဘက်ခန္ဓာနာမသာတမိတ်ဝရဏဝရณะခန္ဓာပညာပညာခန္ဓာဖတ်တာရီကိုသင်္ခါရခန္ဓာလို့ပဋိသေလေးခန္ဓာခန္ဓာ၅ချက်ပြည့်စုံတယ်သုံးလားပဋိသေဆိုတာခန္ဓာ၅ပါးရှိမှုဆိုတာလာဖြစ်တာပဋိသေခေါ်ပါတယ်ပဋိသေခဏတွေကဇာတိဒုက္ခရနေပေါ့သူ့နောက်တော့ဟောတဲ့ဒီပရိသေကာလကုံဆုံးသွားပြီးတဲ့နောက်လုံလုံကြီးပိုးဒီဘဝရောက်လာတော့ဟိုးနောက်ဆုံးမရဏပြေတဲ့အချိန်ထိသူတိစိတ်ကြဒီကတဘဝလုံးမပြေညကာလပတ်လုံးသရာဒုက္ခဟုတ်ကလားမှန်ပါရဲ့ဗျာတစ်မိနစ်တမိနစ်တနာရီရဲ့တနာရီတရက်တရက်တလရဲ့တလတစ်နှစ်တစ်နှစ်ရင့်ကျက်မှုဆိုတော့သရာဒုက္ခပေါ်လာဘူးလားပေါ်လာပါပဲဗျာသရာဒုက္ခတဲ့အဲ့ဒီတည်းကိုယ်ရဲ့သောပြယောဂဝေဒနာနှိမ့်ဆက်လို့ခံရတဲ့ဗျာတိဒုက္ခနော်မှန်ပါရဲ့ဗျာအဲ့ဒီဗျာတိကတော့မုတ်ချနီးမဟုတ်လို့ပဋိစ္စသမုပ္ပါကြတော့မပါလာတော့ဘာလို့မုတ်ချနီးမဟုတ်ကိုယ်ရဲ့သောပြယောဂဝေဒနာနှိမ့်ဆက်ခြင်းပြင်းတဲ့ပုဂ္ဂိုလ်ကပြင်းလုံလုံနော်မှန်ပါရဲ့ဗျာမပြင်းတဲ့ပုဂ္ဂိုလ်ကမပြင်းဆိုတော့သူကမသေးမချာတဲ့သဝေဇဝါဆိုတဲ့အကျိုးတရားမလို့သူ့ခေချထားတယ်။တဏှာကျင်တဲ့ဇရာဒုက္ခထဲမှာဗျာတိဒုက္ခကြီးအန္တောကတဖြစ်ပြီးသားလို့အတွင်းဝင်ပြီးသားခေါ်
နောက်ဆုံးကျအိုရာဒီကနေနာခြင်းမဟုတ်လားမှန်ပါရဲ့ဗျာဟုတ်ကဲ့မှန်ပါရဲ့ဗျာအိုလုံးအကြည့်ပြီးဆိုပါပြီနာခြင်းသဘောတရားပါပဲတဲ့ကိုယ်လည်းကိုယ်မတည်နိုင်ကိုယ်ကြည့်ကိုယ်မတည်နိုင်ကိုယ်ကိုမတည်နိုင်ကိုယ်ကိုနဲ့ကိုယ်ဖိနေတာပဲဝေဒနာဖြစ်လို့ဖြစ်ယောဂရလို့ရလွယ်မလားမှန်ပါရဲ့ဗျာဒါကြောင့်ဒီသရာတရားဒီကနေ့ဗျာတိပါပဲလို့သရာတရားရဲ့အန္တောကတအလျားကြီးဗျာတိဝင်လို့ပဋိစ္စသမုပ္ပါဒ်ပါကြတော့ဗျာတိမထဲတော့ဇာတိပစ္စယသရာမရဏသူပြဒါကြည်သာကွာတို့ဇာတိဆိုတဲ့ပြိဋ္ဌိခဏစရလိုက်တဲ့ဆိုဒုက္ခမလားဒုက္ခပါဇာတိဒုက္ခသူ့နောက်နိုင်မလားမိနစ်မလားစက်ကမလားဆိုတဲ့ဒလဇာကြီးဖြစ်နေတဲ့ဒီရဲ့သုရိစိတ်ကြောင့်ဒီကြတော့ဘာဒုက္ခလဲဆရာဒုက္ခပါဆရာဒုက္ခနော်မှန်ပါရဲ့ဗျာတစ်စက္ကန့်နဲ့တစ်စက္ကန့်တစ်မိနစ်နဲ့တစ်မိနစ်တနာရီနဲ့တနာရီတစ်ရက်နဲ့တစ်ရက်တစ်လနဲ့တစ်လတစ်နှစ်နဲ့တစ်နှစ်ရင်းကျက်မလာလားကွာလာပါရဲ့ဗျာသရာဒုက္ခကောအဲ့ဒီကိုယ်ရဲ့ခက်တဲ့ယောဂဝရဏနှိစ္စပြန်တော့ဗျာတိဒုက္ခဟုတ်ကလားမှန်ပါရဲ့ဗျာနောက်ဆုံးကြတော့မရဏဒုက္ခဒီလိုမလားဘူးလားလာပါရဲ့ဗျာဒါတဘဝစစ်တစ်ဖြစ်ခန္ဓာဆိုတဲ့တသက်လျာလေးမှာကြောင်လို့တုံးလို့မလွတ်သောဒုက္ခတရားလွတ်တယ်မလွတ်နိုင်ပါဘူးဗျာဒီနေရာလေးမှာဒုက္ခနဲ့လွတ်တယ်လို့ရှားခွေးမရဘူးရတယ်မရပါဘူးဗျာအဲ့ဒါခန္ဓာ၅ပါးဒီထွက်လာတာတဲ့လာရဲ့နော်မှန်ပါရဲ့ဗျာဒါသူ့တူကိုတရားကပြီးကြတာဝေဘာပိုက်ချကြည့်လိုက်တော့ဒုက္ခတရားကြီးပဲလေဒုက္ခတရားကပါပြီလားပါပါဘူးဗျာပါပြီသူ့တူကိုတရားကဒုက္ခတုံဒုက္ခကျဲဒုက္ခတရားတွေတဲ့ဟုတ်ကလားမှန်ပါရဲ့ဗျာဒါရမြတ်စွာဘုရားကိုရောမြတ်ကဒုက္ခသစ္စာပြီးခြားခြားမြင်အောင်ခင်အောင်ကြည့်ကြပရိညာတ္တကိစ္စပြီးအောင်လုပ်ကြတဲ့ဘယ်နဲ့လုပ်ပြီးအောင်လုပ်အောင်တော့ဟာဒုက္ခသစ္စာဆိုတဲ့တရားကိုကောက်တော့ခန္ဓာ၅ပါးရတယ်အဲ့ဒီခန္ဓာ၅ပါးဆိုတဲ့တရားကိုတရားသားကြီးကြည့်လိုက်တော့လက်ဆက်ကဒုက္ခကြီးပဲဒုက္ခတော့ဒုက္ခဆိုရင်သူ့ကိုဒုက္ခတရားတခြားရှားနေတယ်တခြားလာဖြစ်တဲ့ဒုက္ခမဟုတ်သူ့ကိုဒုက္ခဟုတ်လားမှန်ပါပါဗျာအဲ့ဒီဒုက္ခမှသိလာတော့ဘာဖြစ်တယ်လဲဆိုတော့ကြောက်ရွံ့ထိတ်လိုက်ညွန်မုန်းလာတယ်ဆွတ်ဆုတ်လာနှလုံးသားလာဒါပေမဲ့ဒီဒုက္ခကြီးဒီဒုက္ခတုံဒုက္ခကျဲခေါ်ထားတဲ့ခန္ဓာ၅ပါးကြီးဘာကြောင့်ဖြစ်ပါလိမ့်အကြောင်းရလိုက်ကြဟုတ်လားမှန်ပါရဲ့ဗျာအကြောင်းရလိုက်ကြတော့သမုဒိယတိသူ့ကြောင့်ဖြစ်တာကိုသူ့ကြောင့်ဖြစ်တာကိုသိရလူစရအပြစ်ရှိရင်အကြောင်းချတာထုံးတာဟုတ်လားမှန်ပါရဲ့ဗျာအပြစ်ရှိရင်အကြောင်းချဘာကြောင့်ဖြစ်ပါလိမ့်ဘယ်နေရာကဖြစ်လိုက်ပါလိမ့်ဘယ်လိုလုပ်လို့ဖြစ်ပါလိမ့်ဘယ်လိုအကြောင်းကြောင့်ဖြစ်ပါလိမ့်အကြောင်းချကြအကြောင်းချတော့အကြောင်းပြီးတော့ထိုအကြောင်းကိုသိသိကြတယ်ပေကြတတ်ကြတယ်ကြောင်းရကွင်းရတယ်ဒီလိုပဲဒီဒုက္ခသစ္စာဆိုတော့အကျိုးသစ္စာကြီးမကောင်းမှဆိုးရရုပ်မှမှသမဏကြောက်ွယ်နှံ့ွယ်ကောင်းမှသိလာတဲ့အချိန်ကြတော့ဒီခန္ဓာ၅ပါးတည်းရဲ့ဒုက္ခသစ္စာကြီးဘယ်လိုလုပ်ပြပါလိမ့်အကြောင်းမတော်ပြဘူးကအကြောင်းချတော့သမုဒိယလာတိဘဝတဏကောတတဲ့သမုဒိယလောဘလုတ်ပြီးလို့ကိုဒီလိုမဟုတ်လားမှန်ပါရဲ့ဗျာဒါရဲ့ဒီတရားကြီးပဲမှာပဲဒီလိုသာသမုဒိယတဏကြီးအကြောင်းခံနေမယ်ဆိုဒီခန္ဓာအောင်ကြီးဖြစ်နေဥမှာဒုက္ခကောင်ကြီးဖြစ်နေဥမှာပဲဘယ်တော့မှဒုက္ခကပင်နေကျင်းကြီးမှာမဟုတ်ဘူးဒါကြောင့်ဒီဒုက္ခဒီဟုသောခန္ဓာကောင်ကြီးဖြစ်အောင်လုပ်ပြီးတဲ့အကြောင်းသမုဒိယတဏတော့ပယ်လီမှပဲလို့ဒါကြောင့်သမုဒိယတဏကြတော့ပါဒဘာကိစ္စတဲ့သမုဒိယတဏဘာများလုပ်အောင်လဲဆိုမြတ်စွာဘုရားကိုယ်တော်မြတ်ကပေကြတတ်ကြဘယ်လိုမလားမှန်ပါရဲ့ဆရာအဲ့ဒါတို့သစ္စာ၄ပါးကြတော့တခါထပြီးတော့ဒီလိုပဲအကျေတွင်းသစ္စာရှင်းလင်းပြပါလေဒီနေရာလေးတော့ဒီဒုက္ခတရားဟာဘယ်လိုလဲဆိုရင်ခန္ဓာ၅ပါးအစစ်ဖြစ်ကြောင်းကိုကောင်းကောင်းသိပါစေဆိုတဲ့အလျားဖြင့်သစ္စာတိုက်ပုံလေးဝင်ပြဒုက္ခသစ္စာအကျိုးသစ္စာဆိုတော့တခြားမဟုတ်ဒီကိုကောက်တော့ခန္ဓာ၅ပါးရ
ဒီခန္ဓာ၅ပါးကိုပဲမြတ်စွာဘုရားကိုရဏကအဲ့ဒါဒုက္ခဒုက္ခခဲဖို့လို့ဒုက္ခသစ္စာလို့အမိကြပြီးဟောထားတာတဲ့နော်မှန်ပါပဲဗျာခန္ဓာ၅ပါးဒီဒုက္ခဖက်နေမယ်ဆိုလို့ရှိရင်ဒုက္ခလို့အလကတတ်ပါတတ်နိုင်ပါ့မလားမတတ်နိုင်ပါဘူးဗျာတတ်ပါဘူးအခုတော့နာမည်ကဒုက္ခတတ်ခဲ့ဒါဒုက္ခန္တိခန္ဓာပိစကမှတ်ထားပါတဲ့ပြီးကြတာဒုက္ခဆိုတော့တရားပြုနေတယ်လူရှင်းရဲ့ဘဝရှင်းရဲ့ငါရှင်းရဲ့သူရှင်းရဲ့လူတွေနဲ့ဒီမှာခွေးဝဲကျဲနဲ့သုံးမှုပါရှင်းရတဲ့ဒါတွေပြောနေတယ်ဘယ်လိုမှဒုက္ခကောင်ဟုတ်ပါဘူးခန္ဓာ၅ပါးဒုက္ခဖြစ်တယ်နားလေအဲ့ဒါလေးမှတ်ဒီလိုနားလည်ထားတော့ပြတ်သားထားတော့သူ့မြေပွားများအောင်တော့ခန္ဓာမူတရားခန္ဓာ၅ပါးဒီဒုက္ခခန္ဓာ၅ပါးဒီဒုက္ခခန္ဓာ၅ပါးဒီအမြဲတည်းဆင်းရဲနေတဲ့ဒုက္ခတရားအစစ်ကြီးခန္ဓာ၅ပါးဒီဒုက္ခတရားကိုတရားအစစ်ကြီးခန္ဓာ၅ပါးဒီဒုက္ခတရားကိုတရားအစစ်ဒုက္ခဖြစ်ကြောင်းကောင်းကောင်းသိလာတော့ခန္ဓာ၅ပါးကိုယွန်းလာတဲ့မုန်းလာတဲ့ဆက်ဆုပ်လာတဲ့နှလုံးသားလာဟုတ်ကလားမှန်ပါရဲ့ဗျာတဏှီရင်ကျင်းလာတဲ့ခေါ်လူကျင်တော့ဘူးအောက်လို့နံပါတ်1ဆိုတော့အပြည့်ကြီးထတွေ့ကြပေါ့နော်မှန်ပါရဲ့ဗျာငါအကြတော့ခန္ဓာ၅ပါးဖြစ်တဲ့ချမ်းသာတဲ့မှတ်လို့ဘယ်ဟုတ်လို့ခန္ဓာ၅ပါးကဘယ်သူဖြစ်လို့ရှိရင်ချမ်းသာပါသူ့ကိုယ်ကဒုက္ခတရားပဲဟုတ်ကလားမှန်ပါရဲ့ဗျာသူ့ကိုယ်ကဒုက္ခတရားအဖြစ်ကြီးတော့ခန္ဓာ၅ပါးဖြစ်ရခြင်းဒီဆင်းရဲတယ်ဒီလိုသေးသေးကိုယ်ကိုဆရာနာပြပြတာနားလေတော့ခန္ဓာပေါ်ကြီးငွေတယ်ယုံမုန်းတယ်နှလုံးနာတယ်စိတ်နာတယ်လူချင်းစိတ်တွေကုန်ခန်းသွားတယ်ကန့်ညီမှုတွေမရှိဟုတ်ကလားမှန်ပါရဲ့ဗျာမရှိတော့ဘာဖြစ်လဲဆိုတော့ခန္ဓာတွေဖြစ်အောင်ကြိုးစားမှုမလုပ်တော့ဘူးလုံးမလားမလုပ်တော့ပါဘူးဗျာအေးခန္ဓာတွေမဖြစ်အောင်ခန္ဓာတွေဖြစ်အောင်ကြိုးစားမှုမရှိတော့ဘူးတဲ့အခုတော့ခန္ဓာ၅ပါးကိုဒုက္ခတရားအစစ်ကြီးမှမသိကြတော့ဒုက္ခကောင်းကြီးမှမသိတော့ခန္ဓာ၅ပါးကိုပဲတကယ်အဟုတ်ထင်လို့ဒုက္ခအစစ်ကြီးထင်လို့ဖြစ်ခင်တဲ့အနေမျက်နှိုးတဲ့အနေပြည့်တဲ့အနေအချင်းခန္ဓာသစ်တွေမဖြစ်ကြအောင်လူငါလူတကာတွေကြိုးစားအားထုတ်အလုပ်လုပ်နေရတယ်ဒီတော့မှန်ပါပါဗျာအဲ့ဒီခန္ဓာသစ်ကစက်ကပေါ်နေလို့ရှိရင်လည်းတန်ត្រာဥကကျွတ်မှာမဟုတ်ဘူးတဲ့ဒါတော့မှလည်းဒုက္ခနဲ့ကျွတ်မှာမဟုတ်ဘူးတဲ့ရုပ်ဒုက္ခလည်းစကံသွားနေရဟုတ်လားမှန်ပါပါဗျာအေးဒါကြောင့်ခန္ဓာ၅ပါးသစ္စာအနေနဲ့ကြည့်ကြလို့ပရိညာတ္တပကိစ္စဘုရားကိုယ်တော်မြတ်ကထိုဒုက္ခသစ္စာရှိတဲ့ခန္ဓာ၅ပါးဒုက္ခမှသိအောင်ကြည်စမ်းမှာဒုက္ခမှသိအောင်သင်စမ်းမှာဒုက္ခမှသိအောင်လေ့လာစမ်းမှာလို့နော်မှန်ပါရဲ့ဗျာအဲ့ဒါခန္ဓာ၅ပါးဒုက္ခမှသိအောင်သင်မှုကြားမှုလေ့လာမှုမှာမရှိသေးတဲ့ခန္ဓာ၅ပါးဒုက္ခအစစ်ဖြစ်ကြောင်းဘယ်လိုသိပါသိကြပါ့မဖြစ်ပါဘူးဗျာတချို့လည်းသင်ကြားကြကြမလို့ပါဘူးပြောကြအဲ့ဒါပေါ့ပြောတဲ့ပုဂ္ဂိုလ်မသင်မကြားနဲ့ဘယ်လိုတတ်ပါဘယ်လိုသိပါသိအောင်လားမသိနိုင်ပါဘူးဗျာသုတမယညာရှိမှစိတ်ဓာမယညာရှိတယ်တဲ့စိတ်ဓာမယညာရှိမှဘာဝနာမယညာရှိတယ်တဲ့သုတမယညာဆိုတော့သင်ဉာဏ်ကြားဉာဏ်ခေါ်နော်မှန်ပါရဲ့ဗျာဒါကြောင့်လိမ္မာအောင်သင်ကြားပေးရမယ်တဲ့ဒါကြောင့်လိမ္မာအောင်သင်ကြားပေးတော့သုတမယညာရရောတဲ့သုတမယညာရတော့မှငါတလာခဲ့ပြီငါနာမှတ်သားလာခဲ့ပြီငါကြားလာခဲ့ပြီငါသိလာခဲ့ပြီဒီလိုကျမ်းသာမှတ်သားတတ်မြောက်လိမ္မာပြီးတဲ့အခါမှာစိတ်ဓာမြတ်ကိုယ်ပိုင်ညာနဲ့စဉ်းစားကြံစည်ရမယ်တဲ့နားလည်လားနားလည်ပါဗျာကိုယ်ပိုင်ညာနဲ့စဉ်းစားကြံစည်လို့ပြတ်သားတဲ့အခါကျတော့ဘာဝနာမယညာအဲ့ဒီတော့မှနှလုံးသွင်းရမယ်စဉ်းစဉ်းစားမယ်ပွားများရမယ်တဲ့နားလည်နားလည်ကိုယ်တော့ဟုတ်ပါဘူးအခုလိုရပြင်မအနောနဲ့ခံပြီးတော့မတတ်တအောင်မတိတိအောင်မလိမ္မာအောင်နားလေအောင်
အပင်မအနွားနဲ့ခံပြီးတော့နေ့စဉ်နဲ့အမျှသင်ကြားနေတဲ့လူသားတွေအလကားချေပြောကြစီကြတာပြောတာပေါ့နော်မှန်ပါတယ်ဗျာအလကားကိုချေလို့တလုံးတဘာရမှာတက်ကြွနားလျော်ပြင်မှုကြားမှုမရှိသေးနဲ့တခါလိုက်ဂူရဲဆွဲသွင်းတခါလိုက်ဂူရဲဆွဲသွင်းထွက်လာတော့သူလူငါလူအဲ့ဒါကြီးကအရေးပြောင်းလူကြီးသားနော်မှန်ပါရဲ့ဗျာဒါပေမဲ့ကိုရတာကကိုမူလဘာကြီးမှဒါအဓိကထားကြမလို့ငါအကြောင်းပြောကြတာယာတုဒ္ဓမယညာသိမှုကြားမှုကြားနာမှုမရှိဘဲနဲ့ဘာသွားပြီးတော့စိတ်နာမယညာကိုယ်ပိုင်နဲ့စဉ်းစားမှာတော့ကိုယ်ပိုင်ညာနဲ့ကြံမှာတော့ကြားကြည့်ပါလားမဖြစ်နိုင်ပါဘူးကြာတောင်းတပဲပဲခန္ဓာ၅ပါးကြီးတော့ဘာမှလည်းမသိဘူးခန္ဓာ၅ပါးကြီးတော့ဒုက္ခအရှိကြီးပါလားဆိုတော့လည်းသိမှုကြားမှုလည်းမရှိတော့ဘာလည်းနားလေလေအောင်မလဲတော့ဘူးကြာခန္ဓာ၅ပါးမှာကြည်ပြဖို့ခေခန္ဓာ၅ပါးတည်ကိုတည်တာပြောရဖို့ခေခန္ဓာ၅ပါးရဲ့သဘောအထိတ်ပဲဆိုတာတော့လေပတ်ဖို့ခေမှာပေါ့ဘာတင်တယ်ပဲရုပ်ဆိုတာဘာလို့နာဆိုတာဘာလို့အသိတင်လို့ရှိတာကြည့်တာတော့ကြားပါအယုတ်ကဘယ်ရင်ခေါ်တာပေါ့နာဘယ်ရင်ခေါ်ပါအဲ့လိုလိုက်ပဲအဲ့ဒါကြီးရကြတာခေါ်ဒီဒီကတတိယဧဝကနဲ့ရုပ်သဘောကဘယ်လိုနာသဘောကပေါ်လို့လုံးလုံးကြီးပြင်းရလို့ပရမတ်ပေါ်တဲ့လေးကြာလာအောင်ပြင်းရပြင်းလို့တန်ရှင်းတယ်ဆိုတော့ပရမတ်အမြင်လေးတွေမြင်လာပြင်းရကြရတယ်တဲ့နားလဲနားလဲမတင်မကြားမနဲ့သုတ္တမယညာဘယ်ရမလို့နဲ့ဘယ်တမလို့နဲ့မတိုင်ဘယ်နဲ့လို့ကြံစည်ပါမလို့နဲ့စိဏမယညာဘယ်ရမလို့စိဏမယညာမရလို့ချင်းဘာဘာဝနာမယညာဘာတွေတော့ပွားများမှာတော့ဘာတွေလိပ်မှာတော့ဟုတ်လားမဟုတ်လားစဉ်းစားပါအတ္တပညာမှာတပင်းနဲ့ဘာနဲ့စဉ်းစားဘာနဲ့လုပ်လို့ဘာတွေအထုတွေဖြစ်ပါဒါကြောင့်ပရိယတိနေရာတေချာကြီးတို့ဗမာပြည်ကြီးလုံးမှာသာသနာ့ဤသင်ကြားရှိတဲ့အခါတကယ်သရောသမရောကြီးကြီးအခုခေတ်ကြတော့ပူးပြီးတော့အာရှိကြကောင်းလို့ပရိယတိနေကဓမ္မစရိယတန်အောင်မြင်တဲ့ပုဂ္ဂိုလ်အလွန်တော်မှများပထမကျပထမလပထမကြီးပထမကျော်ဆိုတဲ့ပုဂ္ဂိုလ်ရဲ့အလွန်များတကယ်တကြွနားလေလေအဲ့ကမှာပါဠိတော်ဘောဓိရတဲ့ပုဂ္ဂိုလ်ရဲ့အလွန်များပရိယတိသာသနာကြီးအသိအားရှိကြကောင်းနော်မှန်ပါရဲ့ဆရာအဲ့ဒီပရိယတိသာသနာကြီးပို့ချသင်ကြပြတ်နေကြတဲ့တော်သမရောကြီးတွေနဲ့တကွသမုဒိသင်္ကာရောအရှင်များများမင်းတို့ကအမြဲတမ်းဥထိတ်ထားပြီးတော့ရှိတတ်ကိုကောင်းရှိတဲ့ရှိတတ်ကျေးဇူးတဲ့တင်နော်မှန်ပါရဲ့ဆရာသိတ္တနိဗ္ဗိဒအာသရိယပရံပရတပည့်အစစ်စစ်ဆရာအစစ်စစ်တလက်မှတလက်ကမ်းပြီးတော့သောသောပြကုရဏပြိဋိဘံစံယူပြီးတဲ့နောက်ပိုင်းရှင်မကသဗ္ဗကုရဏကြီးပထမသင်္ဃာနာတင်တဲ့အချိန်ကစလို့အဘာပြကုရဏခေါ်ကြတော်မူတဲ့သုတ်ဝင်နေအပြီးဓမ္မဆိုတဲ့ပါဠိတော်တက္ကရာတီဃာအရာဒီအဆက်မပြောင်းဆိုပြီးတော့ဆရာအစစ်စစ်တပည့်အစစ်စစ်တလက်မှတလက်ကမ်းတစ်ဆက်မှတစ်ဆက်ကမ်းလှမ်းလာလိုက်ကြခဏဒီတလုံးမှမပြောက်ွယ်လူသာသနာကြီးတရားကြီးနော်မှန်ပါပဲဆရာကြောက်ကြလားမပြောက်ပါဘူးဆရာကြောက်ဘူးခဏဒီသင်ကြားကြည့်သောသောပြကုရဏတက်တော်သင်ကြားရှိတာနဲ့အတူတူပဲဒီကျေသနာလေးသင်ကြားရှိနေတယ်ဒီကျေသနာလေးမပြောင်းပြောင်းပဲပုဂ္ဂိုလ်တွေဆောင်းလာတော့အခုပြောရဲ့အာသရိယပရံပရာပိဋကနိပိဋကဆရာအရှင်အဆက်တပည့်အရှင်အဆက်တလက်မှတလက်တစ်ဆက်မှတစ်ဆက်ဆိုလို့ကြောင်းလဲလာကြလို့ယူဆောင်းလာကြလို့ပါလာဟုတ်ကလားမှန်ပါရဲ့ဆရာဒါသာသနာပါလကပုဂ္ဂိုလ်ကြီးခေါ်တယ်အဖပြီးခဲ့တဲ့အမွေနဲ့ဒီဥတော့ပရိယတ်တိသာသနာဓမ္မထေသနာဒီတော့ပရိယတ်တိသာသနာကြီးအမွေနဲ့ကြီးကိုမပြောင်းကြအောင်ထိမ့်သိမ့်စောက်ရှောက်ယူဆောင်လာကြတဲ့သာသနာစောက်ရှောက်တဲ့ပုဂ္ဂိုလ်ကြီးသာသနာပါလကနော်မှန်ပါရဲ့ဆရာအဲ့ဒီပုဂ္ဂိုလ်ကြီးဆောင်ရွက်ပြီးစောက်ရှောက်ပြီးယူရင်းလာကြလို့ဒီနေ့ဒီသင်ရှားရှိလို့မင်းတို့ပြရတယ်မဟုတ်လားမှန်ပါရဲ့ဆရာဒီပုဂ္ဂိုလ်များသင်ကြားပြီးတော့တက်တော့လိမ္မာလာကြဒါသုတ္တမယညာခေါ်နော်မှန်ပါရဲ့ဆရာပုဂ္ဂိုလ်များသင်ကြားပြီးလို့တက်တော့လိမ္မာလာကြလို့မင်းတို့ဒီအပညာလေးလာပေါ်ကြဩတမက်တကူလူချင်းသူတို့လှုပ်ဟဲ့
လူကောင်းနာကောင်းဖြစ်ခြင်းသူတို့လုပ်ခဲ့သူတို့မဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါလေးတွေရတာဘုရားကျမ်းနာမှန်ကန်တဲ့အတရားချင်းတကြွနားလည်လာတဲ့မိမလာတယ်ဆိုတော့ဩဒီဒေသနာတွေကထုတ်ပေါ်ပြီးတော့ဟောပြီလို့သင်နေကြပြီလို့ပြပြီလို့တတ်တော့လိမ္မာလို့ပါတို့ဒါတွေပြရတယ်ဒီပြတယ်မှာအလုံးလို့ပြတယ်မဟုတ်လားမှန်ပါရဲ့ဗျာလူကောင်းနာကောင်းဖြစ်ခြင်းတဲ့ပုဂ္ဂိုလ်နဲ့လူကောင်းနာကောင်းပြောင်းကြိုးစားဓမ္မတကူလူချင်းတဲ့ပုဂ္ဂိုလ်ဓမ္မတကူရအောင်ကြိုးစားဓမ္မနဲ့ဖို့သုံးမဲ့ပုဂ္ဂိုလ်လူချင်းတဲ့လူကလည်းကြိုးစားသူလန်းတဲ့သူနော်မှန်ပါရဲ့ဗျာဒါဘုရားကမညာဘုညာပြီးတော့အပါဒလူရောကကြွားဝါဝင်ရပြီးရောမြေချို့မိုးပြန်တကူထန်တဲ့ဇာပညာလိုက်ဟာဖြစ်တာဘယ်လိုမဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါသောသောပြောတဲ့ပရိယတ္တိဆိုတဲ့သာသနာကြီးသင်ကြားရှိကြလို့ဒီပရိယတ္တိကထုံးလို့ပြီးတော့သင်ကြားတတ်တော့လိမ္မာလာလို့ဒီအပိညာနေဒီအကျိုးတရားတွေဖြစ်ပေါ်လာတာလို့ဒါကြောင့်တို့ပြတဲ့သင်တန်းကလည်းပရိယတ္တိသာသနာကြီးတစ်ဖက်တစ်လမ်းကနေပြီးတော့ပူညီအားပေးတဲ့အနေအချင်းသင်ကြားပြတာပေးတဲ့သင်တန်းမှာနော်မှန်ပါရဲ့ဗျာဒါပရိယတ္တိသာသနာကြီးကိုဘယ်တော့မှအထင်သေးအမြင်သေးဆိုတဲ့အနေအချင်းလည်းပဲမယူဆရဘူးကိုယ်ကိုယ်လည်းပြင်နိုင်တော့သင်ခဲ့တယ်ကြားခဲ့တယ်ရောကြားခဲ့တယ်စီးပြီးတဲ့အထူးတင်တယ်ဝမ်းလည်းသာတယ်ယေရှုအကြီးဆုံးသောတရားခေါ်သာသနာ၃ရပ်ပရိယတ္တိသာသနာပฏิပတ်တိသာသနာပရိဝေဒသာသနာပရိယတ္တိသာသနာဆိုတာခုမြတ်စွာဘုရားကိုယ်တော်များဟောထားတဲ့ဓမ္မခန္ဓာ၈၄,၀၀၀ဒီကအပြည့်၃တွယ်လိကြပြည့်၅ကျမ်းဒါပရိယတ္တိသာသနာခေါ်နော်မှန်ပါရဲ့ဗျာပฏิပတ်တိသာသနာဆိုတာအဲ့ဒီဒေသနာတွေကဒီကြတတ်ကြောင့်လိမ္မာလာတဲ့အခါကျတော့ကျင့်စဉ်ကျင့်လန်းအဖြစ်ကျင့်ကြံပွားများအားထုတ်ဒါပฏิပတ်တိသာသနာခေါ်နော်မှန်ပါရဲ့ဗျာအဲ့လိုကျင့်ကြံပွားများအားထုတ်မှမေစကဖူစကားဆိုင်တော့ပฏิဝေဒသာသနာခေါ်အဲ့ဒီသာသနာသိရမြတ်စွာဘုရားကိုယ်တော်မြတ်ကပြထားတာပရိယတ္တိသာသနာအခြေခံအားဖြင့်လူရဲ့အချက်ပဲတဲ့သူအရေးကြီးဆုံးဒါကြောင့်ပရိယတ္တိသာသနာဘာနဲ့ပြလဲတန်ပေါင်းရုံးနဲ့ပြတယ်ဥပမာပฏิပတ်တိသာသနာကရေနဲ့ပြတယ်ပฏิဝေဒသာသနာကကြာနဲ့ပြတယ်ကြာပေါက်လာခြင်းဒီပฏิဝေဒသာသနာမညာပူညာရတာနဲ့တူတယ်ထိုကြာပါကြောင့်ပေါက်နိုင်ရေရှိလို့ပေါက်နိုင်တယ်ဒါကြောင့်ရေကပฏิပတ်တိသာသနာနဲ့တူတယ်ဒီရေပါကြောင့်ကြီးတိုင်းတို့ကာမောင်ရုပ်ရှိလို့ကြီးတိုင်းတယ်ဒါကြောင့်ကာမောင်ရုပ်ပရိယတ္တိသာသနာနဲ့တူတယ်မို့လားမှန်ပါရဲ့ဗျာတော့ပရိယတ္တိကျေးဇူးအထူးတင်ရကျေးဇူးတော်မဆုံးဒီပရိယတ္တိသာကွယ်ပသွားမယ်ဆိုအကန့်လန်းသွားလို့ဒါမှလည်းမြင်ပါဘူးဘာနဲ့ပြီးပါဘူးဘာတွေကြင့်ကြံပွားများဘာတွေအားထုတ်ဘာတွေလုပ်ဒါမှလုပ်လို့ပြအောင်ဒါကြောင့်တို့သင်္นานက၎င်းပရိယတ္တိသာသနာကြီးတတ်ကျွမ်းတဲ့တစ်ဖက်တစ်လမ်းနေကူညီပြီးတော့အားပေးတဲ့အနေအားဖြင့်ကူညီတဲ့အနေအားဖြင့်ပြုစုနေတဲ့သင်္นานကြီးပါလို့နော်မှန်ပါရဲ့ဗျာတော့တတ်တယ်လို့လည်းတတ်ကြတယ်လိမ္မာခြင်းတော့လိမ်ကြတယ်လိမ္မာကြတယ်ဒါရဲ့ဓမ္မစီရအကျော်မော်လို့တော့ဖြစ်နိုင်ပေါ့ကွာနော်မှန်ပါရဲ့ဗျာဒီဖြစ်လုံးဝသိရတဲ့ဘက်မှာရတဲ့ပုဂ္ဂိုလ်ပါပါပဲပြစ်ပါဆိုလည်းပြစ်မှာပုဂ္ဂိုလ်ပဲနော်မှန်ပါရဲ့ဗျာဒါရဲ့ဒီနေရာပရိယတ္တိသဘောကြီးပါတယ်ဘယ်လိုပါတော့ဒါခုပြနေတဲ့စိတ်လေးဒီကြကြီးခန္ဓာငါးပါးမင်းနားရလားဆိုမင်းဘယ်နဲ့ပြောနားရပါလားဒီနားလို့တက်ကြလားဆိုဘယ်နဲ့ပြောမှန်ပါရဲ့ဗျာဒီသဘောတည်းကိုရှင်းရလားဆိုဘယ်နဲ့ပြောရှင်းပါရဲ့ဗျာဒီဟုတ်ခန္ဓာငါးပါးဆိုတာပရမလန်းရှင်းရလားဆိုမင်းဘယ်နဲ့ပြောပရမတရားပါဒီပရမတရားရှိနော်မှန်ပါရဲ့ဗျာခန္ဓာငါးပါးအကျဉ်းဆုံးကြီးနဲ့ပေါင်းလိုက်တဲ့အခါကျဘယ်နှလုံးရှိလုံးနာနှစ်ပါးဟာနှလုံးထဲရှိခွေးမတန်ငါဘယ်နှလုံးရှိတယ်နှလုံးထဲရှိတယ်ဒူလာမှာမဟုတ်ပါခန္ဓာငါးပါးအကျဉ်းဆုံးပေါင်းလိုက်ဘယ်နှလုံးရှိတော့နှလုံးထဲပါဗျာအဲ့ဒီနှလုံးကဘယ်လိုလဲလုံးနဲ့နာမှာဒီဟုတ်နားလေနားလေပါဗျာဒီဒါကြောင့်ဒီပရမတ်ပညာကွာရှင်းလင်းသွားအောင်တတ်မြောက်လိမ္မာလာအောင်သင်ကြပြီလို့မဟုတ်လားမှန်ပါရဲ့ဗျာခန္ဓာငါးပါးတရားကိုဒေသကောက်တတ်ရတယ်ခန္ဓာငါးပါးရဲ့သဘောတည်းပဲရှင်းတဲ့လင်းတတ်ရတယ်ခန္ဓာငါးပါးဥပမာဥပမေယဟတ္တစတ္တရတယ်ဒါရီတကြွနားလေတဲ့အခါကျတော့ကိုယ်ကိုပြန်တင်ငါကိုပါရှိကိုငါသိကြတဲ့ခန္ဓာငါးပါးနဲ့ဝေဘုံဝေယူချတော့ခန္ဓာငါးခုပဲရှိပါပဲဟုတ်ကဲ့လားမှန်ပါရဲ့ဗျာအဲ့ဒီလိုသိကြတာဘာကြောင့်သိတကြွနားလေအောင်သင်ကြားပြီးသိ
ဟုတ်ကလားမှန်ပါပဲဗျာမသိမကြားပဲနဲ့ဒီသိရမလားမသိနိုင်ပါဘူးမသိဘာသွားအားထုတ်ပါတော့လို့မြတ်စွာဘုရားကိုရောမြတ်ကအမြတ်ဆုံးဆိုတဲ့ဓမ္မခန္ဓာအရာဒီမှာအမြတ်ဆုံးအမှုထားပြီးတော့ဟောကြားတော်မူတယ်ဆိုတဲ့အနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးနဲ့ပွားများသုံးသတ်တော့ဘာတွေပွားများမှာတော့လို့ခဲ့ဘူးလားခဲ့ပါရဲ့ဟေးတွေ့တဲ့တရားဟုတ်ဒီကြလဲစဉ်းစားအဲ့ဒီကြတဲ့ဒါနဲ့ဘာမှမတင်မကြားတဲ့လူကဒါတွေသင်ကြံလူပါဘူးဘယ်လိုလဲနဲ့လူကဘယ်တော့ဒီမှာတရားသဘောကျိုးစားတာအလုတ်လုတ်ပါတရားသဘောကဆောင်းသွားပါလို့တော်ကြအလုတ်လုတ်သိတာပါလို့ဒါတခါကြောက်ဘူးနော်မှန်ပါရဲ့ကြာမဖြစ်နေတဲ့စကားကြီးအလွန်ပြောဒါကြောင့်သင်ရကြားမှုလေးကဘယ်တော့တန်ဖိုးရှိတယ်ဆိုတော့အဓိပ္ပာယ်ရတာပြေချာမှအခုဒုက္ခတိခန္ဓာပစ္စကလို့မြတ်စွာဘုရားကိုရောမြတ်ကခေါ်တယ်တို့လူကြီးသင်ကြားထားတော့တတ်မြောက်ထားတော့နားလို့ဘယ်နဲ့နားလို့ဒုက္ခဆိုတာခန္ဓာ၅ပါးတည်းဟုတ်လားမှန်ပါတယ်ဆရာဒုက္ခအစစ်ကိုရှားခြင်းခန္ဓာ၅ပါးပဲတွေ့တယ်ဒုက္ခအစစ်ဆိုတာလူလောကနတ်လောကဇမလောကဒုက္ခလိုက်ရှားစားဒုက္ခတုံးနေရှိသလားတိုင်နေရှိသလားတောနေရှိသလားတောင်နေရှိသလားဂူနေရှိသလားကြောင်းနေရှိသလားရတဲ့ရှိသလားရွာတဲ့ရှိသလားအိမ်နေရှိသလားဟုတ်ကလားမှန်ပါတယ်ဆရာဒီကရှားဘယ်ရှိရမရှိရဘူးဗျာသူရှိသလားငါရှိသလားပုဂ္ဂိုလ်တော်ရှိသလားလူတွေနတ်တွေပြမာတွေခွေးဝက်တွေကြက်တွေညက်တွေရှိသလားရှားရှိသလားမရှိရဘူးဗျာရှိဘူးဒီမှာရှိရောမိမိခန္ဓာမှာရှိရအေးခန္ဓာ၅ပါးရှိနော်မှန်ပါတယ်ဆရာခန္ဓာ၅ပါးဒုက္ခအစစ်သူ့နာမည်ကဒုက္ခတရားပါလို့ဆိုတတ်ဟုတ်ကဲ့လားမှန်ပါတယ်ဆရာတော့သစ္စာလေးပါတော့ဒုက္ခသစ္စာဒီလိုကောက်တော့ခန္ဓာ၅ပါးရောက်လားရပါတယ်ဆရာခန္ဓာ၅ပါးကိုကဒုက္ခနဲ့ဟောထားတာသူ့ကိုကဖြစ်လာတဲ့ဒုက္ခတော့ဒုက္ခကျဲတဲ့ဒုက္ခဆိုတာတရားမရှာနဲ့ဒုက္ခဆိုတာခန္ဓာ၅ပါးအရှိတဲ့လို့မို့လားမှန်ပါတယ်ဆရာအဲ့ဒါလေးမှတ်တာသမဏတန်ဖိုးရှိပြီးတော့မှတို့ဒုက္ခရဲ့ပရိယေတွေခွဲလာတဲ့အဓိပ္ပာယ်လေးတွေတစ်ခါဆက်ပြီးပြကြဇာတိဒုက္ခနော်မှန်ပါတယ်ဆရာသရာဒုက္ခသရာဆရာပြတဲ့ဒုက္ခ10ဖြစ်ပရိယေတွေထွက်လာပုံလေးဇာတိဒုက္ခသရာဒုက္ခဝယဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခပရိယေသနဒုက္ခလက်ခုထားဆိုတာဘယ်လိုခုကြည့်ပါ6ခုပါဟုတ်ကဲ့လားမှန်ပါလေဆရာ10ခုမှရှိအောင်လေမရှိတော့မင်းဖြစ်ရလေကြည့်ရပရိယေသနဒုက္ခမှတ်ပြီလားမှန်ပါရဲ့ဆရာပြီးတော့ပိယဝိပြောကဒုက္ခဘယ်လိုကြည့်9ခုပါဗျာအပိယတံပြောကဒုက္ခဘယ်လိုကြည့်1ခုပါဗျာတော်ပြီဟာကြည့်ရပြီလားဗောနော်မှန်ပါရဲ့ဗျာမရဏဒုက္ခပြီးပါပြီဟိုကောင်မေးပါပြီပြီးပါပြီဒီနေ့ကွာမသိဘူး9ခုပါဗျာအာတော်ပြီဟာမရဏဒုက္ခနော်မှန်ပါရဲ့ဗျာပြီးတော့မှအပါယဒုက္ခဘယ်လိုကြည့်10ခုပါဗျာဒုက္ခ10ချက်သဂရာထွက်ပြတဲ့ပရိယေနော်မှန်ပါရဲ့ကွာပရိယေပြကြတာအဲ့ဒီမုဋ္ဌန်တရားကြီးလည်းပါဖို့ဒါပြည့်ပရိယေပြခွဲထွက်တာတဲ့ဒုက္ခတွေပြကြတာဇာတိဒုက္ခပရိသေနေခြင်းခေါ်နော်မှန်ပါရဲ့ကွာသရာဒုက္ခဘုံမစွာရည်ကျက်ခြင်းဟုတ်လားမှန်ပါရဲ့ကွာဝယဒုက္ခအဲ့ဒါကတော့သူပြခဲ့တဲ့အနိစ္စတော်ပြခဲ့တဲ့ဓာတက10ချက်မှတ်မိပြီလားမှန်ပါရဲ့ကွာမာနတတကအစပြီးခိတ္တတတကအရွယ်10ပါးပိုက်တယ်ပြီးပြနော်မှန်ပါရဲ့ကွာအဲ့ဒါလေဒုက္ခတွေပဲတဲ့ဘုရားကအနိစ္စနဲ့ပြတယ်မဟုတ်လားမှန်ပါရဲ့ကွာမာနတတကအရွယ်တွေခိတ္တတတကအရွယ်10နှစ်တို့မပါမာနတတကအရွယ်၌ကလည်းသိကျကျွန်းကြီးကျစီကလေကုန်အနိစ္စတို့မဟုတ်လားမှန်ပါရဲ့ကွာအခုဒုက္ခနဲ့ပြရလဲဒီလားရတာပါသူမာနတတကခိတ္တတတကအစရရင်10ပါးတစ်ခုနဲ့တစ်ခုပြောင်းလဲပြီးတော့
you lare, Umi lare, era duca, Nala, where are duca? Mamma, you don't know Wubi Nama duca. No, Mamma is that. Wubi Nama duca, Zuraya. And then they go Mamma. So young a few days yambo. Now go out, and you yambo, Romola. Mamma is that. Yeah, a few days yambo, now go out, and you yambo. I do a new in the body, jump, the movie Marana, I just baby daughter the voice. That Wubi Nama duca, no? Mamma is that. That Wubi Nama duca. You don't have to carry a duca. There I got a yoga nande. Uber TV to the Canadian Dungeon. Take a clearly the body. That Nicara duca, do for now. Mamma is that. I do got a Jamuja city. You are my breeze and a mulaga, breeze and a duca. However, Mamma is that. There I are. Oh, why you do it? Jaja Puja, Lulia. We were getting as like the Luloga in the Gataya. The lady the bad you said you when you do Kedar. By them abusing like in Lulu Jedi. Jayamazal is leave young old, no? Mamma is and a breeze in a duca. You know, Abiyat Namyoga duca. Makidde Lula at Julia Jim. A serious mare duca. Mamma is that. Duca. You know, my sister Luna, a demon, we are again, Dala Duca. Mamma is that. Pia, we yoga duca, Abia, Namyoga duca. Namu. You know, the Muri, Marana, the Mosi, Abia, the Jim Unit, the Jare, Marana duca. No, Mamma is that. I just want to begin to use era Bri and a quarter, begin Konama, begin Shiba. Era now my idea came to Yama. Begin Konama, begin Shiba, Benabia. You will be needable, no? Mamma is that. And the son of Abile Sanyare, and I'm a Google Joseph. Birale, Dimizeniam, get the Puebla. I think you made a good deal, Baby Niagara to the Digger Polari. You know, I do. Here, drink I did that, I do the Jesuit, a believer kind of Timado Tukai. Chelsea, I come with, no? Mamma is that. I do got the Jajan, I don't do got the Jessica. He said, and at the Karaga 12 years, but he has got a stage door to cut the yard, no? Mamma is that. Now, who is that? Sadi duca. Bawa aturu. Yangu pau. Erju suado sadi duca. To use obus robiai. Hold me bow. Just say Jologa. To Pamagina Wibatana. Ne Pande Bido. Yida Emanama Navy. Masiba, Masibi, here Javin Kwa. Aluno Budu Nanga Sure, the Ragamari. You but the Nanya Seva, Buana Atolu, Bangai Tawadia Yara Sure. Even at that Yatambido. Using Obus Robia, you know, the Bon Sisse Jologa. Amadu Boriva, Tia Carrera. You don't want a Hubat and Anyana. Dandisa dancer. At a Uba than Anya Seva or Dao Diga have the Flinya Gigi Dwajali. Now, ma Uba than a Kesa, the Uba than a Saudi Yalarava. Daye, Eris or Yari Yuda or a Tui Dware. Uba than Anyana Dandisa Danga. A Tibia collected the Nelene. Namalinya Patanya and a Vinabo alone came. And I never let Kurobe. New Guinea Judio, Robia Yuda of the Champion. I would then the Keke Yima. A sea can, the Tambusi,
Yudi Lizare, Israel Minjavi, down Israel Yuda, what a starry mania. Jodiaji, the Luma Chilu, the Roma Bonham, Namle and Odelia Mayohan, Ailu Mayohan, a blue Samanan Neja, Ailu a blue Nere, a Tema, Kugu Kagane, Jandas Sidade, so that Pinya Chine, Yusum, that Pinya Chinyajaro, Tambua, Amyazunya, a two Amyazu Kanja. Then the Kaka Janzi Ato. Suza Puluma, a Dubiata, Bodendra Bola, Danaka Gronia, Milu, Mina in the Midware, Roja Iware, Danaka Gronia Fordware, Pisa Domusure, Palido Yama, Uronia Fordware, a genius mat. No, Mama Rosa. The US there's a Gronia Fordware, Palido Shop, the Dubiata, Gina came. A genius Fordware. Ari ajingu abia emna kendo nono Buddha madini zure nyasa ya kuromya alurobiro mujare ado dia kunka yahanda akinya jiriya I ajin hodare palilo ajin wibam do takata bide tedia dama dudu manga bijare no mama reza kaya ubuzrobya yire ubadana nyana dandi sara zure ubadana nyasa apwe ha Pamabima, Ubadana Badale, Bejan, Besama, Mapomi, Puria, Lunia, Ujili, Yazin, Donga, Yuda, Sia, Syrian Tire, Pime. At least a Manankelu, a Bones alone never, no? Mama Raza, Elizabeth, Yuda, Ubadana Yanseva, Asazuma, a Monka, Palare, Padidam, Metagrabia. Duka Seke Prieri, thou Jadi Duka, Owa Aturu, Yagu Popia, Padida Makin, Sejin Suado, Jadi Duka, Owa Aturu, Yagu Popia, Sura Diva Makuwa, Kuwa, Yanga Bola, Padida Makin, Sura Padida Baru, Padidi, no? Mama Reza, Padida Makin, Sejin Suado, Jadi Duka. Eri Jadi Duka Malay, but it is an affair as to the clear will see me there. That I see a change of come and get Yama. These are a dollar with my house. For I to read young Kopia, but did them against saving to about Jadi Duka. Tensia Matensia, Naba Yogu, Uya Jindudo, Sraduka. Raja Uramula, Urawaza, Tensia Matensia, Naba Yogu, Uya Jindudo, Sraduka, Urama Namusi, no, Mama Raja. Tensiano Ujin, Matensiano Ujin, Akoleli, Badido Biata, Bagadas Rane, Abagadas Rakon, no, Mama Raja. The Muri and the Abbey Gila Lucia, the Hoyo, the Gili over here, Babilu, Tanile Juro, Wariale Julu, a Yeriale John, Karale, Kindly, Nale, Tiny, Do Oye, Ratalu, Kranyo Jabo, no, Mama, Kanale, Kai, Yesiale, my Nanale, Tiny, Yenamora, Yimaraja. Du Uji, Gradula, Yawi, Bo, the Muri and the Yaji, Bogu, Terwa and the Yaji, only Sure, Sanjidi, Quadjin Sure, Parada, Chediga, Debitin in Yaro, Isra Yuta, Paradazako, Kinsiaro Sra, Kinsiaro Uminjin, no, Mama Raza, Matinjare, Uminium, Matinjare. Bagada, Zrazura, Paco, Lesra, Yuzra, Nazrako. You Uraja Madi, Permai Ura Media, Media, Nadiali Uraja Media, Media. Parama, Juparaman, Namparamasure, Jubian, Nadia, Naba, Ula, Sarajala, 2 came, Kemla, Kemla.
era abagada sarako dejaji ade 60 50တုန်းကတော့ပညာတတ်တဲ့အရွယ်60လောက်ရောက်လာတော့ပါပြည့်60လောက်ရောက်လာတော့ဝိငါတတ်တဲ့အရွယ်90ရောက်တော့ပပါဒတတ်တဲ့အရွယ်နော်မှန်ပါပဲဆရာ80ရောက်တော့ဟုတ်ကဲ့ဟုတ်ပြီပါဦးပါ50ပညာတတ်တဲ့အရွယ်လားမှန်ပါပါ60ဟာနိတတ်ကအရွယ်60နော်မှန်ပါပါဆရာဟာနိတတ်ကအရွယ်မဟုတ်လားမှန်ပါပါဆရာဒီလိုထုတ်လာပြီလို့ဒီသာကြီးအပါရဒဆိုတာအမှန်မြင်နိုင်ကြတယ်ဒီလိုထုတ်လာပြီရုပ်လာပြီနော်မှန်ပါပါဆရာဘယ်ကြီးဘုံလာဘူးလားဘုံလာပါဘူးဆရာနားထိုင်မလာဘူးလားထိုင်လာပါဘူးဆရာကြီးရဲ့ကြီးဘုံလာတယ်ဆိုတာမြင်နေကြသိနေကြဆိုတော့စက်ခုံရဲ့စိတ်မရှိလို့လားဆိုတော့ရှိတာပဲရှိတယ်မဟုတ်လားရှိပါရဲ့ဆရာငယ်တော့လည်းဒီစက်ခုံရဲ့စိတ်ကြီးလည်းမြင်တာမဟုတ်လားမှန်ပါရဲ့ဆရာအခုခါလိတ္တကအရွယ်60ရွယ်ရောက်လာတော့အပါဂတစရာရုပ်စရာနာစရာရုပ်ဦးနာဦးအိုးလာဘူးဒီကြကြည့်အခု60ရောက်လာလို့မျက်စိကမြင်ရလားကောင်းမမြင်တော့ပါဘူးဆရာကာဝေးလာကြည့်မမြင်ဘူးပေါ့မှန်ပါရဲ့ဆရာပုံဘွားဖြစ်ကုန်ပြီမှန်ပါရဲ့ဆရာစာကြည့်လို့လည်းမမြင်ဘူးလားမမြင်တော့ပါဘူးဆရာတက်ခုမျိုးစိတ်ကတော့ပြည့်ရပါဘူးလားပြည့်ရပါရဲ့ဆရာအကွယ်ကံရှိတဲ့အာလောကဆိုတာလည်းရှိပြီးသားမနတိကာရနှလုံးသွင်းလည်းရှိပြီးသားစက္ကုပလာရအကျိုးလည်းရှိပြီးသားယူပါအောင်လည်းရှိပြီးသားပေါ့နော်မှန်ပါရဲ့ဆရာဒီကလေးပြည့်ပြည့်စုံရတဲ့ဘာကြောင့်နေစဉ်တောင်ကြီးရလို့ခင်းလင်းလင်းနဲ့မမြင်တယ်လို့ဒီကဘယ်မြင်တော့မလို့တဲ့စက္ကုပတာရတောက်ခေါ်ရပမာဏရှိတဲ့စက္ကုပတာရအကျိုးကလေးကပုံပြီးတဲ့ပုံလားပုံလားပါဆရာဟုတ်ကဲ့လားငါပြောတာမှန်ပါရဲ့ဆရာစက္ကုပတာရအကျိုးလေးပုံလာပြီလားပုံလာပါပြီဆရာစက္ကုပတာရအကျိုးမှန်လေးနော်မှန်ပါရဲ့ဆရာတို့လောကရှိတဲ့မှန်များလဲတိုက်ပါချွတ်ပါများတော့အိမ်ဒီမှာကွာအိမ်အိုတော့မှန်ဦးလားဆရာတော့လူတော်ကြီးတို့မြင်လုံးမလားမှန်ပါရဲ့ဆရာပုံလာရင်တက်လိုက်ရင်မုံရင်တက်လိုက်လားမှန်ကတပြေးပြေးနဲ့ပွန်းတော့ပုံလာဘူးလားပုံလာပါရဲ့ဆရာအဲဒီစက္ကုပတာရအကျိုးကြီးရလဲခုမှန်ကျင်လေးပါပဲတဲ့ဒီလဲကာဝဇ္ဇတတ်မှန်လေးခေါ်တာအဲ့ဒီကာယုဂိကိုကတပြေးပုံလာတယ်ပုံလာဘူးလားပုံလာပါဗျာဒါရုပ်အိုလာလားမဟုတ်လားရုပ်အိုလာပါဗျာအေးရုပ်အိုလာတာနားလေလားနားလေကာမဂုဏ်ကိုအိုလာရဲ့လားမှန်ပါရဲ့ဗျာကာမဂုဏ်ကိုအိုလာတယ်ဆိုတော့ဇရာကြတော့မမြင်နိုင်ပါမလားမြင်နိုင်ပါဘူးဗျာဒါကြောင့်အပါရတဇရာတဲ့မမြင်ကောင်းသောဇရာကိုနော်မှန်ပါရဲ့ဗျာမသင်ရှားသောဇရာဒါရုပ်ဦးနည်းကြနာအိုုံလေးကြတော့60 90 80မောဘွားတတက90အရွယ်ရောက်ရင်ပဲသားနဲ့သမီးနဲ့ညီးနဲ့ညင်းနဲ့တကြက်ကြက်နဲ့ရံဖြစ်တယ်လို့ငါတခါပြောရမှတ်မိရတယ်ဒါကြီးလို့မတည့်လို့ပါဟောဗျာသူတို့ကမိုက်နိုင်ရှိတဲ့ကောင်မဒီကောင်များတော့တကြက်ကြက်ရံဖြစ်တယ်ဆိုမှမတည့်လို့ဘောဟာဒါကြီးလို့ရံဖြစ်တယ်လို့မေးတာအကြောင်းရင်းကစိတ်ကြီးကဖောက်ပြန်လို့ပါစိတ်ကြီးကဖောက်ပြန်ကုန်တယ်လားမှန်ပါရဲ့ဆရာဘယ်လိုပြောလို့ဖြစ်ကုန်တယ်လားမှန်ပါရဲ့ဆရာမမှီသေးလားမှန်ပါရဲ့ဆရာငယ်ငယ်တော့လည်းမှတ်မိသေးရဲ့လားမမှတ်မိရောမှတ်မိဘူးလားမှန်ပါရဲ့ဆရာလောက်တာရည်မလောက်ဘူးပြောတယ်မဟုတ်လားပြောပါရဲ့ဆရာမလောက်တာလည်းလောက်တာပြောတယ်မဟုတ်လားမှန်ပါရဲ့ဆရာသမင်းစားပြီးတာလည်းမစားဘူးပြောတယ်မဟုတ်လားပြောပါရဲ့ဆရာသူအသိဉာဏ်လေးတွေခင်းမကုန်ဘူးလားသူရလာပါဘူးဆရာငယ်တော့လို့ကြက်ကြက်သားသားနဲ့နားလေသေးရဲ့လားမလဲတော့ပါဘူးဆရာဒီကြကြီးအဲ့ဒါနာဦးရေခေါ်နော်မှန်ပါရဲ့ဆရာအသိဉာဏ်နံတရားသိစီတသိဆိုရဲ့အသိဉာဏ်နံတရားတွေကုတော့ထိုင်နေမတူလို့ဖြစ်ကုန်ကိုလားမှန်ပါရဲ့ဆရာအဲ့ဒါအပါရတဆိုတာလို့ယုတ်ကြီးစက္ကုပတာရအကျိုးလည်းမှုံးလာပေါ့သောတာပတာရဆိုတဲ့အကျိုးကလည်းပဲကြားဘူးအရင်လို့ကြားရကြားတော့အောင်တောင်းတယ်အသက်ရကြည့်တယ်ဝိုင်းတယ်ခေါ်တာပေါ့ကွာ
လူငယ်လူရွယ်များအနာကကိုကောင်းမခံဒီဖိုးကြီးကကိုပြောတဲ့ကြားကြတာသူကြားကြသူပြောကြလဲဝင်ဆွတ်လိုက်တာဘာမှအသေးသေးမရှိနောက်တော့လူငယ်တွေစောင်းနေကြကြလူဝဲပဲခါရခေါ်နော်မှန်ပါရဲ့ဗျာအဲ့ဒါနားလည်းထိုင်လာတယ်ဆိုတာနာသောတာပတ္တရာဆိုတဲ့ကံကအပြုကလေးကြီးပုံလာတယ်။အိုမင်းမစွာရှိလာတယ်ဆိုတဲ့ပါအဘဂဒဆိုတာပေါ့ကွာနော်မှန်ပါရဲ့ဗျာဒါပဲလေဆိုတော့ကာဏပတ္တရာတံပြုကလေးကြီးကြကြီးကာပြပြုရပန္တိတာတော့ကာဏပတ္တရာကိုအပြုကလေးတွေလည်းထိုင်ပိုင်လာအိုမင်းမစွာရှိလာလို့တောင်းအနတ်တွေမရရရဲ့မရတော့ပါဘူးငါကြိုင်ရဲ့ယူနာကြီးရဲ့ကိုယ်ရမှာကိုယ်မှာတွန်းပြီးပြင်ပြလိုက်တာဟင်းဦးရဲ့ငါကြိုင်ဘာလို့ယူနာကြီးခိုက်ရင်လည်းခိုက်တာနော်မှန်ပါရဲ့ကြာဖြစ်ကြတယ်ဖြစ်ပေါ်မကောင်းအနာကြီးတယ်အနာကောင်းမရကာဏပဒါရုချုပ်ဒီဝပဒါရကြီးတဲ့ကံပြအကြည့်ကလေးတွေဒီတိုင်းပါပဲလေအိုးလာတော့တောင်းတောင်းပါပြီအရသာမတိုးတိုးရဲ့မတိုးတော့ဟေးကာယပဒါရကြီးကြတော့လေအရင်တော့စစ်စစ်ကြီးတွေမှမကောင်းအိုးတဲ့အိုးလာပြီဆိုတော့ပရိသတ်ကြီးအုံကြိုက်လို့မှတိုင်မှမကြည့်ကြဘူးတဲ့တချို့အနာဂတ်ဖြစ်လို့နော်မှန်ပါရဲ့ဗျာအဲ့ဒါအပါဒသရာခေါ်ဒီလိုရုပ်အိုနာအိုရီကြတော့ဘယ်လိုလိုပဂရိနေစီနဲ့တော်တော်ကြီးလို့မြင်ကောင်းပါမလားမမြင်ကောင်းပါဘူးဗျာဒါကြောင့်အပါဒသရာရုပ်အိုနာဦးကမထင်ရှားတော့သရာခေါ်ပါဒသရာသမှုရိပညာအနေရချင်းလူအိုတယ်ယောက်ျားမိန်းမတွေအိုတယ်ပုဂ္ဂိုလ်တော်တွေအိုတယ်ဆိုတော့သံကြည့်ကြွားကြိုးဆိုတော့ခရအချက်တွေပြည့်ပြည့်တင်တဲ့ပဂရိမျက်စိနဲ့မြင်နေကြတဲ့ပါရဒဆိုတာသင်္ချာလို့ဆိုတာပေါ့နော်မှန်ပါရဲ့ဗျာဒါကြောင့်တော်ဘုရားကြီးကသင်္ချာမသင်္ချာနှစ်ပါးရုပ်ကိုအိုရခြင်းပြုတော့သရာဒုက္ခဇာတိဒုက္ခဟောပါဘူးသရာဒုက္ခနော်မှန်ပါရဲ့ဗျာငါကိုကမှားကုန်ပေါ့သင်္ချာမသင်္ချာနှစ်ပါးရုပ်ကိုအိုရခြင်းပြုတော့သရာဒုက္ခမဲ့ထောက်ပေါ်ရပဲဘူးကွာနော်သင်္ချာရရဲ့မသင်္ချာရရဲ့နှစ်ပါးရုပ်ကိုသင်္ချာလို့အိုခြင်းမသင်္ချာလို့အိုခြင်းမှန်ပြီမှန်မရရဲ့မသင်္ချာတဲ့အိုခြင်းကရုပ်နာဟုခေါ်နော်မှန်ပါရဲ့ဗျာသင်္ချာရဲ့အိုတာပါတော့အမှုရိအိုတာလူအိုပေါ့ကွာနော်မှန်ပါရဲ့ဗျာလူအိုငါအိုပေါ့နော်မှန်ပါရဲ့ဒါကြောင့်မြင်ကောင်းတယ်မို့လားမြင်ကောင်းပါရဲ့ဗျာဒါကြောင့်အဲ့ဒီနေရာလေးမှာဆရာအချက်ဇာတိတုံးကလည်းပဲဘဝပဋိတံမကင်းဆင်းရဲခြင်းဆိုတော့ဇာတိဒုက္ခသင်္ချာမသင်္ချာနှစ်ပါးရုပ်ကိုအိုရခြင်းပြုသောသရာဒုက္ခ